ရန်ကုန်မြို့ရဲ့ကျန်းပြည်အောင်မှာယနေ့အချိန်ထိညင်သက်တိတ်ဆိတ်စွာပုံကွယ်နေတဲ့တမိုင်းဝင်ခေါလောင်ကြီးနန္ဒကားအဆောင်ရှောက်တွေကြောင့်ချင်းချင်းဆေလူမရနိုင်ခဲ့ဘူးဆိုတဲ့ဂမ်ဘီယာဆန်လွန်လာတဲ့ခေါလောင်ကြီး ကျွန်တော်တို့နိုင်ငံရဲ့တမိုင်းဝင်ရှီအောင်မွေနဲ့တကူဖြစ်တဲ့ဒမက်စီဒီခေါလောင်ကြီးဟာဒီမြစ်ကြီးရဲ့ရေရောက်ကျမ်းပြတနေရာမှာရှော့နွေနေတဲ့ဖုံးကွယ်တရှိနေပါတယ်။တတိကြကြပြောရရင်ရန်ကုန်မြို့ရဲ့တောင်ဘက်ရန်ကုန်မြစ်ပဲခူးမြစ်ပဇွန်တောင်ချောင်းဆောင်ရအလယ်မှာနှစ်ပေါင်း400ကျော်တန်အောင်နှစ်မြုပ်တရှိနေတာဖြစ်ပါတယ်။ရန်ကုန်မြစ်ဟာအရမ်းမနက်ပဲ ပီလီစေတာရှိပြီးရေအောက်ရှွံ့ညွန်တွေကနောက်ထပ်ပီလီစေလောက်ရှိမှာဖြစ်ပါတယ်။အဲ့ဒီရှွံ့ညွန်တွေထဲမှာခေါလောင်းကြီးရှိလိမ့်မယ်လို့ပညာရှင်တွေကယူဆယုံကြည်ထားကြပါတယ်။နှစ်ထောင်စလီခုနှစ်ကဒီမြစ်ထဲမှာခေါလောင်းဆယ်ယူလုပ်ငန်းတွေကိုဆောင်ရွက်ခဲ့ကြပါတယ်။စိတ်ဝင်စားတဲ့ပြည်သူတွေကလည်းမြစ်ကမ်းစက်ကနေခေါလောင်းကြီးဆယ်ယူနိုင်မယ့်အချိန်ကိုစောင့်ဆိုင်းနေခဲ့ကြပါတယ်
ကျွန်တော်ရွှေတကုံဇီရောမြက်ကြီးကိုရောက်တော့တမိုင်းဝင်နေရာတွေကိုလည်းလေ့လာဖြစ်ခဲ့ပါတယ်။အဲ့ဒီအထက်ကမှထူးထူးခြားခြားအနေနဲ့ရွှေတကုံဇီရောပေါ်မှာရှိတဲ့တမိုင်းဝင်ခေါလောင်းကြီး၃လုံးကိုသတိထားမိပါတယ်။အခုမြင်တွေ့နေရတာကတော့တာယာဝရီမင်းခေါလောင်းကြီးပဲဖြစ်ပါတယ်။ဒီခေါလောင်းကြီးရဲ့ခေါလောင်းစာတွေဟာမပြတ်မစီပဲအသေးစိတ်လေ့လာလို့ရပါတယ်။ပြီးတော့ဒီခေါလောင်းကြီးကရှေ့ကတည်းကနေခြေရာလက်ရာမပြတ်တည်ရှိနေခဲ့တာဖြစ်ပါတယ်။နောက်ထပ်ခေါလောင်းတစ်လုံးကတော့စင်ကူးမင်းခေါလောင်းပဲဖြစ်ပါတယ်။ဒီခေါလောင်းကြီးကတော့ရန်ကုန်မြစ်ထဲကနေတဖန်ပြန်လဲဆယ်ယူထားရတဲ့ခေါလောင်းကြီးဖြစ်ပါတယ်။1824ခုနှစ်အင်္ဂလိပ်မြန်မာဒုတိယစစ်ပွဲမှာရန်ကုန်အသိမ်းခံရပြီးတဲ့နောက်အင်္ဂလိပ်တို့ကနေစစ်အောင်တဲ့အထိမ်းအမှတ်အဖြစ်နဲ့တည်ဆောင်သွားစဉ်မှာရန်ကုန်မြစ်ထဲကိုနှိမ့်ယူသွားခဲ့ပါတယ်။အင်္ဂလိပ်တို့ကနှီးမျိုးမျိုးနဲ့ပြန်ဆဲဖို့စူးစမ်းခဲ့ကြပြီးမြတ်တဲ့အဆုံမှာလက်လျှော့လိုက်ကြရပါတယ်။ဒါပေမဲ့လည်းမြန်မာတွေကခေါလောင်းကြီးကိုမြမနေမြမဟန်နဲ့ပြန်လဲဆဲယူရရှိခဲ့ပြီးမူလနေရာရွှေတဂုံကုန်းတော်ဘော်ကို1826ခုနှစ်မှာအခမ်းအနားနဲ့ပြန်လဲပို့ဆောင်နိုင်ခဲ့ပါတယ်။မြစ်အတွင်းကနေဆဲယူရမှာအထူးကိတ်တွေရှိခဲ့ပြီးခေါလောင်းနှခမ်းသားတွေကလည်းပဲ့ကျခဲ့ရပါတယ်။တပ်တန်းအဖြစ်နှစ်ပေါင်း250နီးပါးရှိတဲ့စင်ကူမင်းခေါလောင်းကြီးကိုအခုထက်တိုင်ရွှေတဂုံကုန်းတော်ဘော်မှာတွေ့မြင်နိုင်ပါတယ်။နောက်ထပ်ခေါလောင်းကြီးတစ်လုံးကတော့မြစ်ထဲကိုပြုတ်ကျသွားခဲ့ပြီးယခုအချိန်ထိပြန်လည်ဆယ်ယူနိုင်ခြင်းမရှိသေးတဲ့ဒမေစီတီခေါလောင်းကြီးပဲဖြစ်ပါတယ်။ဒီခေါလောင်းကြီး၃လုံးဟာမြန်မာနိုင်ငံရဲ့အကြီးဆုံးခေါလောင်းတွေထဲမှာအပါအဝင်ဖြစ်ပြီးအခုအခါမှာတော့ရွှေတဂုံကုန်းတော်ပေါ်မှာတာယာဝရီမင်းခေါလောင်းနဲ့စင်ကူမင်းခေါလောင်းစုစုပေါင်းနှလုံးကိုသာမြင်တွေ့ရတော့တာဖြစ်ပါတယ်။ပြီးတော့ပျောက်ဆုံးနေတဲ့ဒမေစီတီခေါလောင်းကြီးဟာမြန်မာမှာသာမကကမ္ဘာပေါ်မှာအကြီးဆုံးခေါလောင်းကြီးလည်းဖြစ်ပါတယ်။လက်ရှိအနေအထားမှာတော့စကိုင်းမှာရှိတဲ့မင်းကုန်းခေါလောင်းကြီးကမြန်မာနိုင်ငံမှာအကြီးဆုံးခေါလောင်းကြီးအဖြစ်ရပ်တည်နေပါတယ်။ဒါပေမဲ့မင်းကုန်းခေါလောင်းကြီးကတန်ချိန်90သာရှိပြီးဒမေစတီခေါလောင်းကြီးကတော့တန်ချိန်290ကျော်ထိရှိပါတယ်။ဒါကြောင့်မင်းကုန်းခေါလောင်းကြီးထက်3ဆကျော်ကြီးမားတယ်လို့ဆိုရမှာဖြစ်ပါတယ်။ဒမေစတီခေါလောင်းကြီးကို14ရာစုကမွန်ဘရင်ဒမေစတီမင်းကရွှေတဂုံဖျားကိုတွန်းလို့လှူဒန်းခဲ့တာပါ။ရွှေတဂုံဇေရောကိုလှူဒန်းခဲ့တဲ့ခေါလောင်းကြီးတွေအနေနဲ့ပထမအဆုံးခေါလောင်းကြီးလည်းဖြစ်ပါတယ်။တမိုင်းမှတ်တမ်းနေရမွန်ဘရင်ဒမစီတီဟာဟန်တာဝရီယခုဘကိုးမှာအုပ်စိုးပြီး1480ခုနှစ်မှာလူဦးရေစတန်ကောက်ယူခဲ့ပါတယ်။ခန့်အပ်ထားတဲ့အမှတ်၄ရောက်တို့ကအိမ်တော်စုစင်းသာမကပဲအခွန်မှာကောက်ယူခဲ့ကြတဲ့အတွက်ကြီးညီပိတ်တဲ့ချင်းတသိန်း၈၀၀၀ကျော်ရရှိခဲ့ပါတယ်။မင်းကြီးကိုဆက်တာတဲ့အခါစိတ်ဆိုးပြီးအဲ့ဒီကြီးတွေကိုပြည်သူတွေထံပြန်လဲပေးရစေခဲ့ပါတယ်။ပြည်သူတွေကလည်းသူတို့ပြန်မယူလို့ပဲတင့်တော်ရာကောင်းမှုပြုဖို့ဘရင်ကိုလျှောက်ထားခဲ့တဲ့အတွက်1484ခုဖေဖော်ဝါရီလ5ရက်နေ့ပဲခူးမြို့ရွှေမော်ရော်ဖရားရဲ့ရာဟုတောင်အနောက်ဘက်မြေကွက်လမ်းမှာခေါလောင်းကြီးကိုစတင်တွန်းလှောင်းခဲ့တာဖြစ်ပါတယ်။တမိုင်းမှတ်တမ်းနေရခေါလောင်းကြီးဟာရွှေတဂုံဖရားစနေထောင်ကုန်းတော်ပေါ်မှာ123နှစ်တည်တည်ရှိခဲ့တယ်လို့သိရပါတယ်။16ရာစုမှာတော့ပေါ်တူဂီလူမျိုးဒီဘရီတိုခေါ်ငစင်ကာကခေါလောင်းကြီးကိုရွှေတဂုံဖရားကုန်းတော်ပေါ်ကနေအဓမ္မယူဆောင်သွားခဲ့ပါတယ်။ခေါင်နဲ့တည်ယူဖို့ကြိုးစားဆင်မှာပဲရန်ကုန်မြစ်ထဲမှာနှိမ့်ယူသွားခဲ့ရပါတယ်။နစ်မြုပ်သွားတဲ့ဒမစရီခေါလောင်းကြီးဟာဇောက်ဆက်နှစ်တောင်ကြီးပိတ်တဲ့ချင်းအဖြစ်တသိန်း၈၀၀၀တန်ချင်းအဖြစ်290တန်အထိရှိပါတယ်။
ခေါင်းလောင်းကြီးမှာတံမိုးကြီးကျောက်တံပရမများတွေလည်းပါဝင်ပါတယ်။ဒါအပြင်ခေါင်းလောင်းကြီးနဲ့အတူဘီယမိုင်းရှင်စောပူလှူဒန်းထားတဲ့ညံတော်ခုနှစ်တောင်ရွှေသားစစ်စစ်အလေးချိန်၃နံရှိတဲ့ရက်တော်မူဖျားတဆုနဲ့တံမိုးကြီးရနာတွေအပါဝင်တံချိန်60ဝန်းကျင်ရှိတဲ့အခြားခေါင်းလောင်းအသေးတလုံးနဲ့အတူတကွနစ်မြုပ်သွားခဲ့တယ်လို့ဆိုကြပါတယ်။2012ခုနှစ်ကရိုက်ကူးခဲ့တဲ့ဂျိုရုပုံတွေအရခေါင်းလောင်းကြီးဟာရန်ကုန်မြစ်ပဲခူးမြစ်ပဲခူးနောင်ချောင်းဆုံရအလဲမှာတရှိနေတယ်လို့ဆိုပါတယ်။ဒီတော့တမိုင်းထောက်ထားတဲ့ဂျိုရုပုံရိပ်တွေအရဓမ္မစရီခေါင်းလောင်းကြီးတကယ်ရှိတယ်ဆိုတာကတော့ကျွန်တော်တို့ညင်းမရတဲ့အချက်ဖြစ်ပါတယ်။နှစ်ပေါင်း400ကျော်ရေအောက်မှာနှိမ့်ညွနေတဲ့ခေါင်းလောင်းကြီးကိုဆယ်ယူဖို့အချိန်ချင်းကြိုးစားခဲ့ကြပါတယ်။အထူးသဖြင့်2014ခုနှစ်ကဒီမြစ်ထဲမှာခေါင်းလောင်းဆယ်ယူလုပ်ငန်းတွေကိုဆောင်ရွက်ခဲ့ကြတာမှတ်မိကြအောင်မယ်ထင်ပါတယ်။အဲ့ဒီအချိန်တုန်းကခေါင်းလောင်းဆယ်ယူရေးသတင်းတွေကမီဒီယာအသီးသီးမှာနေရာယူခဲ့ကြသလိုစိတ်ဝင်စားတဲ့ပြည်သူတွေကလည်းညစ်ကမ်းဆက်ကနေခေါင်းလောင်းကြီးဆယ်ယူနိုင်မဲ့အချိန်ကိုစောင့်ဆိုင်းနေခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီအချိန်တုန်းကခေါင်းလောင်းဆယ်ယူရေးဖွဲ့ဟာတိတ်ပန်နေကြတဲ့ထက်ဂမ်ဘီယာလော်ဂီနီလန်းနေနဲ့ဆယ်ယူဖို့ကြိုးစားခဲ့ကြပါတယ်။ခေါင်းလောင်းကြီးကိုနဂါးတွေကစောင့်ရှောက်နေတဲ့အဆောင်ရှောက်တွေကြီးမားတဲ့စသဖြင့်သတင်းတွေထွက်ပေါ်လာခဲ့ပါတယ်။နဂါးတွေကခေါင်းလောင်းကြီးကိုမီးပူဆော်နေတဲ့စသဖြင့်သတင်းတွေတောင်ထွက်ပေါ်ခဲ့ပါတယ်။ဆယ်ယူရေးလုပ်ငန်းစဉ်တွေမှာရုတ်တရက်မကြတဲ့အတွက်မအောင်မြင်နိုင်ဘူးလို့အဲ့ဒီအချိန်ကလေးကပညာရှင်တွေကခံမှန်းခဲ့ကြပါတယ်။သူတို့ကဟိုနတ်မေးဗေဒင်မေးပြီးတော့ဟာလာနတ်ကဘာပြောလို့ဗေဒင်ပြောဒီနည်းနဲ့တော့ကျွန်တော်တို့ရှာမှုဒီဥစ္စာကြီးရှေးအောင်ပစ္စည်းဖြစ်တယ်။ဟာလာတန်တွေတန်ခဲနော်ကြီးတုံးကြီးဖြစ်တယ်။ဒီကြီးတုံးကြီးရှာတဲ့အခါမှာဟာလာဘွားကနေလည်းပေါ်လာမှာမဟုတ်ဘူးနော်။ပေါ်လာမှာမဟုတ်တဲ့အတွက်ကြောင့်မလို့ဟိုဒီနည်းအခုရှာတဲ့နည်းလဲမားတယ်နောက်ပြီးတော့ရှာတဲ့အချိန်ခါလဲမားတယ်အားလိုက်ရစီရမယ်နေရနောက်ဆုံးမှာတော့ဒီကနေ့အချိန်ထိခေါင်းလောင်းကြီးကိုဆယ်ယူနိုင်ခြင်းမရှိခဲ့ပါဘူးတကယ်တော့ခေါင်းလောင်းကြီးကိုဆယ်ယူနိုင်မှုတိတ်ပန်နည်းနဲ့လက်တွေ့ကျတဲ့လုပ်ငန်းစဉ်တွေဆောင်ရွက်မှာသာအောင်မြင်မှာဖြစ်ပါတယ်တက်ရောင်ရောင်နဲ့ရောင်ရောင်လက်တွေ့မကျတဲ့နေတွေနဲ့ဆယ်ယူလို့အောင်မြင်နိုင်မှာမဟုတ်ပါဘူးတကယ်တော့ဓမ္မစီတီခေါင်းလောင်းကြီးဟာကျွန်တော်တို့နိုင်ငံရဲ့တန်မိုးဖြတ်မရတဲ့ရှေးအောင်ယဉ်ကျေးမှုပစ္စည်းတစ်ခုဖြစ်ပါတယ်။အေဂျင့်တာရတဲ့အခါဒီခေါင်းလောင်းကြီးကိုဆယ်ယူတက်ပါတယ်။မူလရွှေတကုံကုန်းတော်ပေါ်မှာပြန်ထားနိုင်မှုကကျွန်တော်တို့ရဲ့တမိုင်းဘေးတာဝန်တစ်ရပ်ဖြစ်ပါတယ်။ခေါင်းလောင်းကြီးကိုဆယ်ယူနိုင်ခဲ့ရင်လည်းကမ္ဘာအကြီးဆုံးခေါင်းလောင်းကြီးဖြစ်လာမှာအသေးချာဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်။ဓမ္မစီတီခေါင်းလောင်းကြီးနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့အမြင်သဘောထားလေးတွေကိုလည်းအောက်ကကွန်မန့်မှာမှတ်ချက်ပေးခဲ့ကြပါအောင်။ကျွန်တော်ကလူကြီးမင်းတို့ရဲ့မှတ်ချက်ကလေးတွေကိုတခုချင်းစီကအစတလီတစားဖတ်ရှုပေးပြီးအခါအားလျော်စွာပြန်ကြားပေးလို့ရှိပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ